အားလုံးပဲမင်္ဂလာပါဒါကတော့ကျွန်တော်တို့ပြန်ကန်ဤလင်ကွင်းနားမှာတဲ့ Skyline Hotel ပဲဖြစ်ပါတယ်အခု Hotel ရဲ့ကျွန်တော်တို့နေတဲ့ခန်းလေးကိုလိုက်ကြည့်လိုက်အောင်ဆိုတော့ခန်းလေးကနည်းနည်းကျဉ်းတယ်ပေါ့နော်ပြီးတော့ဂတင်ကလည်းပြောရမယ်ဆိုရင်တော့အမြင့်ပဲအမြင့်ဆိုတာ clean နဲ့အိတ်တဲ့ခါကျတော့နည်းနည်းစိုးရိမ်ရတော့ပေါ့နော်အင်းသားချိုးကန်းဘာဖြစ်လို့လဲဆိုတော့ဂတင်ကအရင်မြင့်တယ်ပြီးတော့ဂတင်အောက်မှာမီလိုင်းလေးတွေလှုပ်ထားတယ်အာ clear တွေ့တော့မီလိုင်းလေးတွေလိုက်ဆွဲဒေါ်လာ90အဲ့တခုစိတ်ပူရတော့ပေါ့နော်လူကြီးပဲတဲတဲ့ဆိုရင်တော့အဆင်ပြေပါတယ်ဆိုတော့ဒါလင်ကွင်းနဲ့နေတယ်ပေါ့နော်ဆိုတော့ဒီမပြန်ခင်လေးကျွန်တော်တို့ဒါလင်ကွင်းနားကဖုတ်ထဲမှာလာတဲတာပဲဖြစ်ပါတယ်လင်ကွင်းနဲ့နီးတဲ့အတွက်လင်အတက်အဆင်းအတန်တွေကတော့အမြဲကြားနေရတာပေါ့နော်ဒါကတော့နောက်တစ်ခန်းပေါ့နော်ဒါကတော့ special room ဒီ special room မှာကကိုပိုင်ရေကူးကန်ပါတယ်ဆိုတော့တီးတန်ပဲเนาะအများတွေနဲ့ရေမကူးခြင်းကိုပါကိုပိုင်ရေကူးကန်နဲ့ဒါတသက်တက်လို့ရတာပေါ့နော်ဒါကတော့ဒေါ်လာ100ကျော်တယ်ဆိုတော့သူ့ခန်းလေးလည်းကျွန်တော်တို့တစ်ချက်သတ်ကြည့်အောင်ဆိုဒီခန်းဝန်းကတော့ special room ဖြစ်တဲ့အတွက်အာပို့ပြီးတော့သက်သက်ရက်လေးလောက်ထားတယ်ပြီးတော့ PC facility ရေချိုးခန်းအစကျွန်တော်တို့ခုနတဲတဲ့ခန်းနဲ့တော့အရင်กว่าတော့ဗောနော်ဒါပြပြဆွဆုံတိတိချာချာလေးလောက်ပေးထားတယ်ဆိုတော့ဒါတော့ကိုပိုင်ရေကူးခန်းနဲ့เนาะ H နဲ့လူတွေအတွက်တော့အဆင်ပြေတယ်ဒါကတော့သူရဲ့ hotel ကဘတ်စီးတွေပါဆိုတော့ဒါကတော့ hotel ပြီးနာကခြံတွေနော်တည့်ရတီးတွေအခုတည့်ရကင်းလေးတွေအများကြီးတွေ့ရတာပေါ့နော်ဒါတော့ကျွန်တော်တို့တဲတဲ့ဟိုတယ်ရဲ့ Skyline Hotel ရဲ့ညဘက်မြင်ကွင်းလေးပဲဖြစ်ပါတယ်အခုဟိုဘက်ချမ်းမှမြင်နေရတာတော့လင်ကွင်းပဲဖြစ်ပါတယ်ဗီဒီယိုလေးဆုံးထိကြည့်ပြီးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်တို့နောက်ဗီဒီယိုမှာပြန်ဆုံကြမယ်ဘိုင်ဘိုင်